ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له وأشهد أن لا إله إلا الله وحده لا شريك له وأشهد أن سيدنا ونبينا ومولانا محمدا عبده ورسوله صلى الله تعالى عليه وتبارك وسلم تسليما كثيرا كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم يا أيها الذين آمنوا أطيعوا الله وأطيعوا الرسول وأولي الأمر منكم وقال تعالى فاسألوا أهل الذكر إن كنتم لا تعلمون وقال تعالى ومن يشاقق الرسول من بعد ما تبين له الهدى ويتبع غير سبيل المؤمنين نوله ما تولى ونسله جهنم وساءت مصيرا صدق الله العظيم إذا इस्लाम तादना हुए तादना जी ना लुजे में आप पाऊँ क्या दीपा करो जंगों डटाई लो तलफी कैसा ने पत्तबी तबियाइने तनीरे तचैने होबो या सीजन ते या अचने पहुंचा मा फिर बारे अचाऊं यंगारो तलोगा सलफी सुरे साउट उठवला अरी साउट मा इमाम लेवा को लमखाने सलफी न्याय अयूसारी लीजे लौटे गए अरी लौटे गए रे नौ ओसु दजुगा दीसा ओपो मचेना बेने मन हुआ सल्फी सुबिरो सल्फी सोदी मा सुरे साउठौ ठठौ अरिरो ठठौ लारे अखाजारो माबे चनारो यंगौने मा चनारो म्यमा नाइंगा मा सल्फी याउ नि रे सोरा तिले तलाउजा चनारो नि ने तुरो बकानी बिरो तुरो दबे दाजे नि यानी ठवल लारे सगारी जाओ ता सल्फी सगारी वाला सोरा तीरो तीयारे दिबोगोरे कोने गोवा मवें खान जाओ दिबोगोरे कोने गोवा वें खान ये मब्यू जाओ मब्यू रे अथिए तुरो को तुरो हनफी लो ले प्यो नि जा हनफी वाज बिरो प्यो रे तुरो चाउ माले खो बिरो यंगोगा आलिम दीरे को खो चनो बापा वें खो बिरो तुरो हनफी वाज बिरो नन्ने लाओ येंगा प्योगे तुरो दिलो प्योगे रे तो चनो रो के बाबा जी पिया चारे जगह हो गजू मसाई रो वो सो बिरो नीलाई अकुरो साउरे अत्यानान ठवल लारे खाचारो मा दुरिया ठवल लारे मन हुआ सल्फी सुरे साउ खम चनो हा सलफी हनफी वा हनफी सलफी वा चनो को सलफी खोई चनो हा हरमला मामा कंगवे से या मशी बने लखा मारे सुरे सकलों ने तौ लारे अपिए सामिये ना गाजे ने शिमा बातु याद ले सुरो हनफी सलफी बरेलवी देवबंदी सुन्नी बापा सुन्नी सरा खनारो चनारो मजाब लेगू दलों लखान थारे तुरी को सुन्नी लो पा दारी चिप्पो लाया जे अचाऊ हा बाले सो ये ने अतिन्या खाऊं पा मुझाओ ठिपारी सुरो पापा चिपीरा ने ताबी इन्हे किम्मा इमाम अबू हनीफा शिगे तवा ताबी इन्हे खिठे मावे इमाम जी लेवा गलों शिगे
Eri, a chinga, Sabiro, Louis, Aloha, Dineti, Chichi, the Maturos in the Pinyashin, Tukamani, a Koloha, a Tinan, Kaumadu, so we do don't like. Imtan Yanzai, the Imtan Janja, Imatama Jahil Sani. No? Hello, Sakalongo, don't tell it. Kawaboma, Islam Tadana, Amnyazu ha Imam ji lewa ho lakhan thare duri be Hanafi shi mein Shafi shi mein Maliki Hanbali dar be shi Tabu ahle sunnat wal jamaat lo janoru akhora Sunnat wal jamaat sura sunni ukhora Sunniya sa atinyan khaung ba du so yin do dukha ba Pyan taniya yaw do ba pyan yi le so do jano ha Hanafi Salafi ba de Hanafi Salafi sura kamaru jabu Tamano mya khipira nau pai ma Sahaba ye khipira ne Imam ji leba ye nau pai ma phit paw la ra ga Ahle sunnat wal jamaat tapwe re be shi Ari ahle sunnat wal jamaat ye aw ma Hanafi Shafi Maliki Hanbali da be shi No di lebwe ha ahle sunnat wal jamaat man kan do apwe Ayma Salafi talong pa mala Nip pao ya ne chi bi do kaung song twa ni Nip pao ya ne chi bi do kaung song twa ni Islam ye takye Hijri Sanni yazu Nip pao 1200kaung song twa de Salafi paw mala Aku ma Salafi be ya thwat la Now to Allah, we don't cut Lara Maho. To a 12 Hanafina, your 12 Amama Baladila, Baluga, Menda Gam Subratwala. Tatishi, Gogo, Hanafi Joam, Salafila Majone. Salafis Rabamavi Malalem, Malana Shila Mishibu, Asari Ala Majabu. And a Dabal Asab Yubi later, Haru Janoro. Na ye wa do asa pyo pi lai da naw jai Hanafi ko phyeut cha bi ceu do Salafi ba so pi do kaung thong pi do Myanmar nainga ma a shout shout takhu shout put la da a shin yu lai di lo lu chin mein a paung do khamya di lo sa auk phwat la de akha ja do Janaro amyazu phit de ahle sunnat wal jamaat ye alim pnya shin mya ha ne lo mya do Baja ule suro. Dilu liha tafibi bali de wenla bi bali ma nachang khwe lai me lu de. Naam le de mati de lu de ko. Amyo myo pongsan cha pi do lian nya pi do ho bat ko twin twa. Aku le Yangon tai ne ma tabali napali lauk di lo phit ne. Arbi Tenambi me so pi do Arbi Tenambi me yau pya Arbi Tenambi me so yau pya pi do di bak ka ne lu ri ko athe ma tau chin ba lo le so do tu ro ye wara ri akida ri lu ri ko the pi Ai lo the pi de akha ja do lu ri ya akida bain sai ya ama ayuin ni ko tu ro ye athe ma yauk la de akha ma Janaro Sunni ne atai khan phit la de saka mya la Balirama Jagarali di Wumwella. Ara Balirama Tati Badi to Amales or Nachamjet. Umade Pio Quamuri Sala. No? Ago the Chobaliria Tilu Killana. Arima she needed Tamanlu. Molvi Mo, Hafiz Mo, Tanapata Biro Tamai, Haramala. To a Chawya Ribama Namalevene. Holu de daga tole gom pyo lai da ko lakhan pi do Audia alim ni ne India alim ni ne haramala akaung saw ga ni de ta chain ya dia alim ni ya naw lai khe de tu wa aku arab ko myo pi do hlan ji ni arab ka be haramala alim chit de di ba ma alim mashi bu so de pong dan di lo li phit ko takae janaro chesu chu tha de alim ji de shi de Maulana Shafali Thanvi do ba do so yin Janaro Asha tai ma imtan choban ke de pokko ri tu ro thain pi do pok khat de saw ga ri no ko chesu shin ni ko saw ga lai
လူချင်းမဲ့အပေါင်းတို့ခင်ဗျအများကြီးပါပဲဒီလိုတွေဖြစ်လာတယ်ဒါတွေကိုကျွန်တော်တို့အာလင်ကြီးကမြင်လာတဲ့အခါကျတော့မလုပ်ရလဲဆိုတော့မဖြစ်တော့ဘူးဒီယောဂကိုအမြန်ဆုံးကြိုးတင်ပြီးတော့နှိမ်နှင်းမှရမယ်ဆိုပြီးတော့ဥလမာအဖွဲ့ကဒီကိစ္စကိုဥဆောင်ပြီးတော့အားလုံးအာလင်တွေကိုခေါ်ဆရာကြီးကနေပြီးတော့မော်လနာဖဒရ်ရာမန်ဆပ်ကနေပြီးတော့အားလုံးအာလင်တွေကိုခေါ်ပြီးတော့ဆွေးနွေးပြီးတော့သူတို့နဲ့ပတ်သက်တဲ့သမိုင်းစဉ်တွေကိုစာရန်ပြုစုခိုင်းအဲ့ဒီလိုစာရန်ပြုစုပြီးတဲ့နောက်ပိုင်းမှာလွန်ခဲ့တဲ့အင်္ဂါနေ့ကကျွန်တော်တို့ကပတ်စတန်တာမွေဗလီကပတ်စတန်တာမွေကပတ်စတန်ရဲ့ဗလီမမတ်ဂျန်ဗလီမှာရန်ကုန်တိုင်းလုံးမှာရှိနေတဲ့ဗလီပေါင်း110လုံးကိုဖိတ်ကြားခဲ့110လုံးကိုဖိတ်ကြားခဲ့တာ112လုံးတက်ခဲ့နယ်ရီကပါကြုံကြိုက်လို့ဝင်လာကြအဲ့ဒီမှာဆရာကြီးကိုယ်တိုင်ကလည်းဒီအကြောင်းအရာနဲ့ပတ်သက်ပြီးတောကဖြစ်တဲ့ဒီလိုစာအုပ်ထွက်လာတာစိုးရင်စရာဖြစ်တဲ့ဥမ္မတ်ရဲ့အီမန်ပေါ်မှာထိခိုက်နိုင်တဲ့ဥမ္မတ်ရဲ့အာမာလ်ပေါ်မှာထိခိုက်နိုင်တဲ့အကီဒါပိုင်းဆိုင်ရာမှာထိခိုက်နိုင်တဲ့ဥမ္မတ်ပြိုကွဲနိုင်တဲ့ဥမ္မတ်ထဲမှာမဖြစ်တဲ့ပြဿနာတွေဖြစ်သွားနိုင်တယ်ဒါကြောင့်မလို့အဲ့ဒီမှာကျွန်တော်ပါဝင်မဖတီနူရ်မိုဟာမက်ဆပ်မော်လာဟီဒါယတ်အလ္လာဟ်ဆပ်ဟာဖစ်ဆလိုင်မန်ဆပ်အကုန်လုံးကနေပြီးတော့မိမိတို့ရဲ့တွေ့ကြုံခဲ့သမျှအားလုံးကိုသမိုင်းတွေရောအထောက်ထားတွေရောတင်ပြကြတယ်ပြီးတဲ့နောက်ပိုင်းမှာဥလမာအဖွဲ့ကနေထုတ်လိုက်တဲ့ဖတ်ဝါဆလဖီနဲ့ပတ်သက်တဲ့ဖတ်ဝါစာရွက်ကိုနော်မွန်လာယူဆုဖ်ကျုံတို့ကနေပြီးတော့ဖတ်ပြအားလုံးဗလီတာဝန်ကနေအကုန်လုံးကိုလည်းဒီစာရွက်တွေပေးလိုက်တာဖြစ်တယ်ဒီပတ်မှာလေဆလဖီနဲ့ပတ်သက်တဲ့သမိုင်းစဉ်ကိုဟောကြားပေးဖို့အတွက်ဗလီဆရာတွေအားလုံးကိုလည်းတာဝန်ပေးလိုက်တာဖြစ်တယ်ဒါကြောင့်မလို့ဗလီတိုင်းမှာဖတ်ဝါစာရွက်တွေအားလုံးကိုကတ်ထားတာတွေ့ရပါလိမ့်မယ်ကျွန်တော်တို့ဗလီမှာဆိုရင်ဖတ်ဝါကိုဒီပတ်ဟောကြားမဲ့တရားတွေပါနော်အကုန်လုံးကိုကတ်ထားတာတွေ့ရပါတယ်လူချင်းမင်းတို့အချိန်ယူပြီးတော့ဖတ်ပါဘာကြောင့်ဒီလိုလုပ်ရတယ်လဲဆိုရင်အဲ့ဒီလိုဆလဖီယောဂထလာတော့စာအုပ်တွေအပြန်အလှန်ထုတ်လာတဲ့အခါကျတော့ကျွန်တော်တို့မွတ်စလမန်တွေဟာတာမန်လူတွေဟာဒါနဲ့ပတ်သက်ပြီးတော့မသိကြဘူးဘာလဲဒါဘယ်ကလာတာလဲဘာကြောင့်ဖြစ်ရတာလဲမသိကြဘူးမသိကြတော့မေးကြတယ်နောက်ကိစ္စလည်းဘာခက်တယ်လဲဆိုတော့ဒါကပညာပိုင်းဆိုင်ရာလေးနက်မှုအထဲထဲမှာရှိတယ်တနည်းအားဖြင့်အကီဒါပိုင်းဆိုင်ရာယုံကြည်တဲ့ပိုင်းဆိုင်ရာလှုပ်ဆောင်တဲ့ပိုင်းဆိုင်ရာနော်အဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ຫນွယ်နေတဲ့အတွက်ပညာနဲ့ຫນွယ်နေတဲ့ကိစ္စတွေဖြစ်တယ်တာမန်အခြေခံမရှိဘူးဆိုရင်နားမလည်နိုင်ဘူးဒီလိုပုံစံတွေဖြစ်တယ်ဒါတော့ကျွန်တော်တို့ရှင်းပြရတာလေတော်တော်ခက်တယ်ချိုးလူကညံမိမယ်တချို့လူကမမိဘူးဒါမျိုးတွေဖြစ်သွားမှာဘာသာရေးလေးလေးနက်နက်နားလည်ထားတဲ့လူတယောက်ဆိုရင်တော့ပြောတာကိုနားလည်သွားမယ်ဘာသာရေးကိုအပေါ်ယံလောက်ပဲသိတယ်ဆိုရင်တော့နားလည်ဖို့ခက်ခဲတယ်ခင်ဗျအဲ့တော့တာမန်ရှန်ကနားလည်နိုင်တဲ့ပုံစံမျိုးနဲ့ကျွန်တော်တို့အတက်နိုင်ဆုံးလုပ်ပြီးတော့ဘလိုက်ပုတ်မှာလည်းကတ်ထားတယ်ကျွန်တော်အနေနဲ့လည်းလူချင်းမင်းတို့ကိုဒီပတ်အင်ရှာအလ္လာတင်ပြမယ်ဒီပတ်နဲ့အကိမလောက်တင်လာမဲ့ပတ်တစ်ပတ်ရှိသေးတယ်လာမဲ့ပတ်လည်းတင်ပြကျဲကျဲပြင်းပြလေးကျွန်တော်တင်ပြမယ်လူချင်းမင်းတို့နားထောင်ပါဟုတ်တော့မလားနားလေအောင်ကြိုးစားပါဆလဖီရဲ့ဓမ္မန္တရေကိုကျွန်တော်တို့ဟာရှောင်ကျင်ပါလူချင်းမင်းကပေါင်းလို့ခင်ဗျတကယ်စင်စစ်မှာပြန်ကြည့်မယ်ဆိုရင်အစ္စလာမ်သာသနာခေတ်သုံးခေတ်خير القرون ثم الذين يلونهم ثم الذين يلونهم တမန်တော်ကဆိုထားတာငါခေတ်နောက်တစ်ခေတ်နောက်တစ်ခေတ်တနည်းအားဖြင့်နှစ်ပေါင်း300လောက်အဲ့ဒီလောက်ခေတ်ကအကောင်းဆုံးပဲတဲ့အဲ့ဒီလောက်ခေတ်ကျော်သွားတဲ့အခါကျတော့ဟုတ်လားမလားအများကြီးအုပ်စုကွဲတွေဂိုင်းကွဲတွေကဏကွဲတွေထွက်လာလိမ့်မယ်တကယ်လည်းထွက်ခဲ့တယ်ဟိုခေတ်ကမောတဇီလာတို့မာဂျီယာတို့ဟုတ်လားမလားအဲ့လိုပဲခါရီဂျီယာတို့အဲ့လိုဂိုင်းတွေဟိုတုန်းကထွက်ခဲ့တယ်ဒါပေမဲ့ပျောက်ကုန်သွားပါပြီ
idea Chana so you know dini Rafizi alu kore Shah who better Shah or Rafizi at the kore Rafizi do kore dini Shah let Janji so in Chana Bamsan Chanaro Eli Sunat wal Jamaat ye Cha Ako Kane Ataudane Chimeso to Islam Mahode Asema Chana Utara Bada Turuya Sa Osapi Saraya Islam Majene Takau I know about Kadiani guys or other Kaladian Kadiani Jaro, they Majari Rukana. Amiazo she, Niponte Adian as a Lavashi. Bado Lesuratua, Anglican, if you are Toby Lake. Indiana and Anglica Ocho Muslinia Anglico Tolan. Lola Livio Tolane Kade, Muslinema, Ostu Que, Gangana, Guetio, Anglica, Kadiani Gumwebile. Kadiani Gadian Lara Kadro Muslim and a Cham weather. So Muslim Kadiani now like So Muslim Sunat will Jamaat. Ero English as I Mamma Tolani Niama, Tolani Mumaya when a Bayo Godle Muslim a changing Chare, a Pangu, Kodolai. The Damo Kadiani is also very good Fajiba. Ghulam Mirza Ahmed Babio de Resui. Victoria by Yamaha, Allah Shimya, Awataba. Vijame upon Tanya. I love you to her, Chichu Tare, Gombe Hara. Now English could do it. Now go out of in it and Jiva. Dini, Canoro Dini, Yemi at Outani. Kadiani, Pakistan and Amataro Shagit. Pakistan Boju Jiriasa, Kadiani the ticket. Sir Zafrullah Khansura. When G come out, Kadiani Jim. No? I wrote Dilo Luha. Pakistani Viro, Tule Omale, Toromania Bojogia. Chikere, Kadiani. Viro Kadiani Ha, Pakistanaman and a pian. Pakistan, when G go time, so in Sa Abomeo, at Le Mabio. Tiluri Chico. Now by when Jijo Alibutu, Jogo Abi and Naubay Ziaul Hakani will tell Lara Kajaro Togo Alo Wine Biodari Kadianu, Chupia Biva Islam Nangama, Islam Mahobe, Dilo Poesid Huan Ibiro, Machetim, Islam go Ami Camera Pesini. I must Ziaul Hakani Ibiro Sache Amato Lady Kadianina Pata de Saria Sabi Saran. The song the Atu Masoin, Sabonita, a can, a coat, Tiduba. Guardian in a better as a galon, Sadi, two Masoin, Jam Masoin. A look Janet Town and Tony Cham. To Jimmy Apollo, I make Tole. The Wabo, I know Tole de Kajaro, Guardian Idia, Pakistan, Niziania, Mashiro de Kajaro, England go Alon All England go Kurdu. Ago Lashi Kamaro TV Salaunima, Kadiania, England, doing Islam Atan Rashi. Takadiani Ven Kamaro A Salamaji Gomba Baudare, Hari Gomba, a mouth who Harilu Tau, Miro Totara, who you Arakadiani Alim Gomba. Narokana, a Tezi Gobiana. Dine Tororia, England ma, a chiche, Poesitari, Toroya, a Kaima, a Poesia, England machi, Islam Benangama Lamakam. Pakistan Lamakam? Now Benangama, Islam Nangani Lamakam. Through England ma, a Kaima shi. Toroya Nepal, as you were in Nepal and Nilagani, Alo Lodago Tiviani, the same Ponga. Through Balo Lesoin, through the Mapaisan, Toromyamashi. Longani Toromyamashi. Ari Paisan in a Turuha. Africa Bama, Nigeria. Not the Cha Africa, Nanga, Sierra Nanganima, Wemiro, through Pasango, Tomiro, Toromyamao, to Ahmadiyya, Bakole, Kadianiyat, Matune, the Duya. Through a Kayizin, go through a house show TV Mabia. They are Lujamia Paulotamia. Paisane, Tadanabu Cassinia Bocano, Lurie, Tadanabu Wayuda. Young woman only to look back.
Jangan masih di kan malu deh siapa sui. Lungan itu waktu ku, hari apa ni? Memang beza deh. Memang beza kalau sahaja api cakap nau. Sunni macam siapa tu? Sahaja api cakap. Sunni deh orang nama di memang kualai mesui. Balau jangan yuwa mesura wajib. Hari penggambar ni lucu me apa orang kena. Ai lu panci lagi. Nasu lungan cari bapil lalai surah di myudu mina kuat tu abiro. Nasu cina huwa lah biore. Cina tahu balu cine. Cina madu abari. No? So biro lah biore. Cina huwa masih di kan matu piamro tahu balu biget. Dia lucu me apa orang kena. Solo cina ka balai surah di lu miai tu rishir cethara ni. Islam tahu nak bukti lu kiasi adwe. Ai lu kain ni apa sih paisa ni le anauka ni biro lau ni dari shi. Ada lu je mino koi iman ko ting mu terus ye ji. No? Tatan surah terkhabe ya. Nau terkhabe ya. Cenaru nau terkha gabau lagu babawa ni mah ladi amasi. Terkhabe lalu ya. Ai terkhama iman ko madya ko udah cuda. Ai terkhara mah jajah iman ke duabi. Soi. Pertama lu kira ibadat di Allah Allah semat ceteng lek. Kan nau dah ya lu pian kalimah fain tiga ni pian sah. Nya doa mana ne doa mana bio. Hah? Kalau ne doa mana cenaru ya tetama amnya aji jo ne muri wenlang. Tetama lu iman nak betul biro nene mah asyik kai makan ni. Iman kita mah ceteng ni. Dia lu je me apa orang kena aku le. Kadian ni kisah bidu abisui. Aku le cenaru sih mah. No? Musalman so biro gaim weri sini bian diri. Tak sih suami ni. Dari alam macam naruh tadi thah biro syawa. Ha? Aku so ini nau tu first siri ehli Quran lu kor. Siri di yang mana masih. Kalau memang kipnya ada di hari ini upah doa ni. Pada upah wala jelah. Kipnya ada ke alwelai. Tak tahu kek alum cim. Haram lah. Lalu ni Musliman siapa? Islam siapa? Dobi. Lalu ni jenayah siapa? Dobi. Ibu orang ko alwelai cino terus dia alwelai ku panti bilai. Ada apa balik? Maru Quran takure belakan. Quran hapi dia zona. Quran ne bebi cina bama meluji musuh hadis bala makam. Ada unsur zuta ciri. Lasi ciri. Dia lucu me apa makamnya? Akai Quran dan lekah miro ni mesui. Cenaru ya ibadat mati itu. Mada Quran nama Allah asyiknya kan mujmal. Cungong miro. Yang miazu atau longani ko tong thara si. Uma fi aqimus salat. Mino namaz pa saburo pyo twa. Ai namaz ko cenaru a bebong beni balu pham le banaraka pham le banachai pham le haramala. Pa namaz belosi de, faras de, sunnat de, wajib de, nafil de, belufa amale suraga, Quran ma atezi mesin hao. Ada dunia ka Quran dah pura kami orang Muslim malu cuci cuci, belu namaz pa amale pyo tama. Namaz pa lu maya. Allah tu berzakat. Quran ma wa'atu zakat pyo lai de, lau. Min zakat pe, min alu dana lu, dawe pyo lai. Tiada nak kueru, haramlah zakat ka balu asisi dulu piya mari haramlah, no zakat piya ni ama niat ko balu cai malu amari, no zakat piya melu, jual melu, dari ko khopya to nyale belu je me apa orang kami atezi, yang itu cenderung Quran ma syalu miya. Allah tu beruzana betul biro, ruzah thang biro piolai de. Ramadan la roza tha lo pyo lai de. Tama roza ma pyat se me aya wuthu de bana khu shi de. Roza be chain ni be chain thi le. No? Roza la ma roza tha ni ne ba ri lo wa ma le. Lu je me a paung khana athai sai lu ko shauk cha me so yin Quran ma sha ma ti pya. Ai lo lu je me a paung khana. Toro mya kaisa ri ko no. Athai sai ha Quran ka manyon ja bu khana. Quran ka mujmal amai ko pi lai de ara ko tamano mya ka hadith ko shara ani ne Quran ye shara ani ne Quran ye ache ko
ပြောပြတဲ့အနေနဲ့တမန်တော်များဟာဒီစ်ကိုပြောပြသွားတာဖြစ်တယ်အဲ့တော့လူတယောက်ကဟာဒီစ်ကိုလက်မခံဘူးဆိုရင်ကုရ်အာန်ကိုဘယ်လိုလုပ်ရှင်းမရှင်းဘူးဆရာနောက်တစ်ခုပြောပြမယ်ကုရ်အာန်ကဘာမေးရှိလဲဆိုရင်ဝါအတီဥလ္လာဟ်မင်းတို့အလ္လာဟ်မိန့်နာခံကြဒါကုရ်အာန်ကိုပြောတာဝါအတီဥရဆူလ်ရဆူလ်ရဲ့အမိန့်ကိုနာခံကြဆိုတာဘာကိုပြောတာဟာဒီစ်တော်တွေကိုလက်ခံကြလို့ပြောတာအဲ့တော့ဒီကုရ်အာန်ကိုလက်ခံထားတဲ့မောင်မင်းဟာငါဟာဒီစ်ကိုလက်မခံဘူးလို့ပြောလိုက်ရင်ကုရ်အာန်ကိုသူလက်ခံသလားပြန်မေးကြည့်ပါဘာကြောင့်ကုရ်အာန်ကဝါအတီဥရဆူလ်တို့ပြောထားတယ်မင်းတမန်တော်ရဲ့အမိန့်ကိုနာခံပါလို့ပြောထားတယ်နော်ကုရ်အာန်ကပဲပြောထားတာမာတာကုမရဆူလ်ဖကုဇူဝမာနာဟာကုမနုဖန်တဟူငါရဲ့တမန်တော်ကဘာမင်းတို့ကိုအမိန့်ပေးတယ်လဲလို့ဘာတွေကိုတားမြစ်တယ်လဲမလုပ်နဲ့ဒါကုရ်အာန်ကပြောနေတာတဖန်ပြန်ပြီးတော့ဝါအတီဥရဆူလာလာလကုမ်တုဖလီဟူန်တမန်တော်ရဲ့အမိန့်ကိုမင်းတို့နာခံမယ်ဆိုရင်အောင်မြင်လိမ့်ပြောထားတယ်မန်ယတီရဆူလာဖကတ်အတောအလ္လာအဲ့ဒီစကားလုံးလည်းပြောခဲ့တယ်မင်းတို့ကတမန်တော်ရဲ့အမိန့်ကိုနာခံခြင်းသည်အလ္လာဟ်အမိန့်ကိုနာခံခြင်းနဲ့တူတယ်လို့လည်းပြောထားပြန်တယ်ကဲအဲ့ဒီလိုစကားလုံးတွေအားလုံးဟာကုရ်အာန်ထဲမှာရှိနေတဲ့အခါကျတော့ဒီလူကငါကုရ်အာန်ပဲလက်ခံမယ်ဟာဒီစ်ကိုလက်မခံဘူးဆိုရင်ဒီလူကကုရ်အာန်ကိုပါလက်ခံရရောက်လားမရောက်နိုင်စင်စစ်မှာသူကုရ်အာန်ကိုပါလက်မခံဘူးကုရ်အာန်ကိုလက်ခံရင်ဝါအတီဥရဆူလ်ကိုသူလက်ခံဟာဒီစ်ကိုလက်ခံပြီးရအဲ့တော့ဒီလိုလူကိုကဘာတစ်ခုလုံးကဘာခေါ်လဲဆိုရင်ကာဖာလို့ခေါ်တယ်နော်ဒီတော့လူချင်းမြတ်အပေါင်းတို့ခင်ဗျအဲ့ဒီလိုအုပ်စုတစုကလည်းကျွန်တော်တို့တွေကဖြစ်ပညာတတ်ပုံကိုယ်လေးတွေကိုခေါ်ပြီးတော့ဘာလုပ်လဲဆိုရင်နားသွင်းလိုင်းကြောင်အောင်လုပ်တယ်ဘာကြောင့်လဲကုရ်အာန်တစ်ခုတည်းကိုခင်ဗျလက်ခံမယ်ဆိုရင်ခင်ဗျအရန်လွယ်သွားတယ်အရှမ်းလွယ်သွားတယ်ဘာလွယ်သွားလဲအကယ်ဟာဒီစ်ကိုလည်းမခံဘူးဖိကာကိုလည်းမခံဘူးဟုတ်မလားအနောက်ပိုင်းဟာတွေတခုမှလက်မခံဘူးဆိုရင်ကုရ်အာန်တစ်ခုတည်းလက်ခံတယ်ဆိုရင်ဝါအကီမုဆလာတ်အတင်းတို့နမတ်ဖတ်ကြဆိုရင်ကျွန်တော်တို့အခုဖတ်တယ်လို့နမတ်ကိုသူမဖတ်ဘူးဆိုလည်းရနိုင်ပြီဘာကြောင့်လဲဆိုတော့ကုရ်အာန်ထဲမှာအဲ့လိုဖတ်ဖို့တာမပါမှမပါဘူးအဲ့လိုမျိုးဖတ်တာအားလုံးဟာဒီစ်နဲ့ဘာနဲ့တွဲမှရရှင်းလင်းချက်ရှိမှရအဲ့သူကတချို့ကာဒီယာနီတယောက်ကျွန်တော်တွေ့ဘူးတဲ့ကျွန်တော်မော်လဝီဖြစ်ခါစားအချိန်ကကာဒီယာနီတယောက်နဲ့ကျွန်တော်နဲ့စကားပြောဘူးနာမည်တော့ကျွန်တော်မပြောချင်ဘူးသိတယ်သူကျွန်တော်ဘာပြောလဲဆိုတော့နော်မစားတဲ့ကုရ်အာန်ထဲမှာဝါအကီမုဆလာတ်ကိုကျွန်တော်တို့ရဲ့ဟုတ်မလားအမေရိကန်တို့ဘာတို့ကနေလာတဲ့အင်ဂျင်နီယာတွေကဘယ်လိုသုံးလဲဆိုရင်သူပြောပြတယ်အင်ဂျင်နီယာတွေကဘယ်လိုသုံးလဲဆိုရင်တရားဆောက်တဲ့အင်ဂျင်နီယာတွေဘာတွေလာကြတဲ့အခါမှာအစည်းအဝေးလုပ်နေတဲ့အချိန်မှာတနင်္ဆိုတောင်းဝင်နေဇောဟ်အချိန်ကျသွားတဲ့အခါမှာခဏလေးတဲ့အစည်းအဝေးကိုရပ်လိုက်ကျွန်တော်နည်းနည်းလေးဝတ်ပြုလိုက်ချင်ပါတယ်ဆိုပြီးတော့ဘာလို့လဲဆိုတော့ခဏလေးမျက်စိမိတ်ပြီးတော့ဒီလိုလေးနေလိုက်တယ်ရပြီလေအဲ့ဒါအကီမုဆလာတ်လွယ်လားမလွယ်ဘူးလားဟာသူနမတ်ဖတ်တာကြည့်အောင်ဘယ်သူလဲလုံးစရာမလိုအကယ်သူညဟုတ်မလားရေချိုးဖို့တာဝန်ရှိခဲ့တယ်ဆိုရင်လည်းရေချိုးစရာလည်းမလိုတော့ဘူးဟုတ်လားသူပလီနဲ့သွားစရာမလိုတော့ဘူးရကူတွေစိတ်ဓာတ်တွေဘာတွေညာတွေဟိုဟာတွေတရားတွေဖတ်စရာလည်းမလိုတော့ဘူးလူချင်းမအပေါင်းတို့ခင်ဗျအခုခင်ဗျားတို့ဘလောက်သဘောကျစရာကောင်းလဲကြာအကီမုဆလာတ်ကမျက်လုံးလေးနည်းနည်းမိတ်ပြီးသွားတယ်ဟာအလွယ်လေးလုပ်လိုက်အလွယ်လေးဒီတော့လူချင်းမအပေါင်းတို့ခင်ဗျဘာပြောချင်တယ်လဲထပ်ပြီးတော့တို့ကအမျိုးသမီးတွေလွတ်လပ်နေလို့ရတယ်ဘာမှခြုံတာပြူတာမလုပ်နဲ့လေကိစ္စမရှိဘူးကုရ်အာန်ထဲမှာပါတဲ့ခြုံခိုင်းတဲ့အမိန့်ဟာတဲ့တမန်တော်ရဲ့ဇနီးတွေအတွက်သာလျင်ဖြစ်တယ်တဲ့တခြားလူတွေမပါဘူးတဲ့လောက်လွယ်အောင်လုပ်လိုက်အဲ့တော့ကိုမိမောင်ကိုစကတ်လေးတွေဝစ်ပြီးတော့ခေါ်သွားတော့ဟုတ်မလားဒီတော့လူချင်းမဲ့အပေါင်းတို့ခင်ဗျဒီလိုပုံစံမျိုးနဲ့တရားတော်ကိုတခါတည်းလွယ်အောင်လုပ်ချလိုက်ရိုးစာကြပြန်တော့လည်းပါပြောလေထားနိုင်ထားမထားနိုင်မထားနေတဲ့ဒါကြက်မှတ်ထားတာမဟုတ်ဒါတမန်တော်အတွက်လာတာငါတို့အတွက်လာတာမဟုတ်ဘူးဟာရိုးစာလည်းထားရင်ဒါမထားရင်အများကြီးပဲလူချင်းမဲ့အပေါင်းတို့ခင်ဗျတခါတည်းလွယ်အောင်လုပ်ချလိုက်တခါတည်းလွယ်အောင်လုပ်ချလိုက်ကုရ်အာန်ရဲ့လွယ်လွယ်ကူကူဟာတွေအားလုံးယူထားလိုက်တယ်လာယူကလီဖုလ္လာဟူနဖ်ဆန်အီလာဝတ်အဟာအလ္လာဟ်ကဘရုမှာအတင်းအားမဘာမှမလုပ်ထားဘူးတဲ့လွတ်လပ်နေပါတဲ့အဲ့ဒီအာယတ်ကိုတော့ယူလိုက်ဟိုဘက်မှာလုံးဝမယ့်ဟာတွေကြတော့မယူတော့ဘူး
ပုံစံမျိုးနဲ့လူချင်းမရအပေါင်းတို့ခင်ဗျကုရ်အာန်တစ်ခုတည်းကိုလက်ခံထားတဲ့အဲ့ဒီကုရ်အာန်လို့ဆိုတဲ့သူတွေဟာမွတ်စလမန်တွေကိုဖျက်ဆီးနေတယ်အလွယ်လိုက်စေခြင်းတဲ့ပုံစံမျိုးနဲ့ဟုတ်တယ်မလားအလွယ်လိုက်အောင်လုပ်ပြီးတော့ဖျက်ဆီးနေတာဖြစ်တယ်ကဲနောက်တစ်မျိုးထွက်လာတဲ့လူချင်းမရအပေါင်းတို့ခင်ဗျအခုဟုတ်တယ်မလားဆလဖီနဲ့ပတ်သက်ပြီးတော့လူချင်းမရအပေါင်းတို့ခင်ဗျဒီလိုထွက်လာတဲ့အခါကျတော့ဥလမာသာသနာပညာရှင်များဟာနေလို့မရတော့ဘူးဒါကိုဖြေရှင်းရတော့ဘာကြောင့်အရင်ရင်ဟုတ်တယ်မလားအဲ့လိုပဲပါကစ္စတန်နိုင်ငံမောင်ဒူဒီဆိုတာဂိုင်ရ်မုကလစ်ဂျမာအတ်အစ္စလာမီမြန်မာနိုင်ငံကိုလာပြီးတော့စာရီဖြန့်အဲ့ဒီအချိန်ကမုဖ်တီဆက်ကြီးရှိတယ်နော်မုဖ်တီဆက်ကြီးရှိတဲ့အချိန်ကကျွန်တော်ရှိတဲ့အချိန်ကကျွန်တော်ကောင်းမှတ်မိအဲ့ဒီကျွန်တော်တို့ရှိရလဲမဇဟ်တစ်ခုပါတဲ့ကျန်သူလဲဝင်လာတယ်ဂျားတွေကနေရာယူတာအဲကျွန်တော်နားနဲ့ကြားတယ်တောင်ဥက္ကလာမှာတရားဟောသွားတာနော်ကျွန်တော်နားနဲ့ကြားတယ်ကျွန်တော်တို့ရှာအားလဲမဇဟ်တစ်ခုပါဆိုကျွန်တော်တို့မှာမဇဟ်၄ခုပဲရှိတယ်အဲ့ဒီဆနတ်ဝယ်ဂျမာအတ်မှာရှာမပါဘူးဒါလည်းလာတွေ့ရတာမောင်လာမဆုဆောက်ကအားရောတရားဟောတဲ့အခွင့်အရေးရတိုင်းမှာတာဟောတယ်မောင်လာမဆုဆောက်ကျွန်တော်မှအဲ့တိတ်ခွေဘူးရှိသေးတယ်မောင်လာမဆုဆောက်ဟောတာဒီတော့လူချင်းမရအပေါင်းတို့ခင်ဗျအာလင်သာသနာပညာရှင်များအဖွဲ့ကနေပြီးတော့ဓမ္မန္တရေအဟ်ဆုနတ်ဝယ်ဂျမာအတ်ကိုအန်ရပြုလာမယ်အန်ရဒီအားလုံးကိုကြိုးတင်ပြီးတော့ဟာရမလားကိုယ့်ရဲ့မွတ်စလီတွေမွတ်စလမန်တွေအားလုံးဟာအမှားကိုမရောက်သွားစေဖို့ရာအတွက်သူတို့တွေကကြိုးတင်ပြီးတော့ဟန်တာတယ်သတိပေးတယ်လို့ဆိုဘတ်အခုလည်းဒီပြဿနာပဲတက်လာတာဆလဖီပြဿနာဆလဖီစောင်းလည်းထွက်လာအောင်တော်တော်လေးအောင်ပြကောင်းတဲ့အခြေအနေရောက်လာတဲ့အခါကျတော့ချက်ချင်းမဲ့လူချင်းမရအပေါင်းတို့ခင်ဗျနော်ဆလဖီနဲ့ပတ်သက်ပြီးတော့ချက်ချင်းစာအာလင်တွေကိုခေါ်ပြီးတော့ဒီအပတ်ဟောပြပါဆိုပြီးတော့တောင်းဆိုခဲ့တာဖြစ်တယ်လူချင်းမရအပေါင်းတို့ခင်ဗျअच्छाကျွန်တော်တို့အခုသိရမှာကကျွန်တော်တို့အဟ်ဆုနတ်ဝယ်ဂျမာအတ်ဆိုတာဘာလဲကျွန်တော်နားလေရမယ်အဟ်ဆုနတ်ဝယ်ဂျမာအတ်ဆိုတာကရှာဖီဟနဖီမာလီကီဟမ်ဘလီဒီအုပ်စု၄စုကိုဖွဲ့စည်းထားတာကအဟ်ဆုနတ်ဝယ်ဂျမာအတ်ကျွန်တော်တို့မြန်မာနိုင်ငံမှာအများအပြည့်ရှိတာကဟနဖီဒုတိယရှိတာကရှာဖီမာလီကီနဲ့ဟမ်ဘလီကျွန်တော်တို့ဒီမှာမရှိဘူးမာလီကီအာဖရိကဘက်မှာအများဆုံးရှိတယ်ဟမ်ဘလီကဆော်ဒီနဲ့အာရဗ်နိုင်ငံတွေမှာရှိတယ်ကမ္ဘာပေါ်မှာရာဂိုင်လုံးမှာ80နဲ့85ရာဂိုင်လုံးအထိဟနဖီရှိနောက်15ရာဂိုင်လုံးဟာရှာဖီရှိတယ်10ရာဂိုင်လုံးဟာမာလီကီရှိတယ်5ရာဂိုင်လုံးဟာဟမ်ဘလီရှိတယ်ကမ္ဘာပေါ်မှာအများဆုံးရှိတဲ့ဟနဖီဟာလူချင်းများအပေါင်းတို့ခင်ဗျကမ္ဘာနိုင်ငံအသီးသီးမှာပြန်ကြည့်မယ်ဆိုရင်နော်ကျွန်တော်တို့ပါကစ္စတန်အိန္ဒိယဘင်္ဂလားဒေ့ရှ်အဲ့ဒီလိုပဲလူချင်းများအပေါင်းတို့ခင်ဗျတရုတ်ဆီးရီးယားအီရတ်ရုရှားတူရကီမြန်မာအာဖဂန်နစ္စတန်စသည်ရှိတဲ့ဒီနိုင်ငံတွေအားလုံးမှာဟနဖီတွေနေကြတာဖြစ်တယ်ဟနဖီအများဆုံးရှိတယ်ပြန်ပြီးတော့လူချင်းများအပေါင်းတို့ခင်ဗျ15ရာခိုင်နှုန်းလောက်ရှိတဲ့ရှာဖီဟာနော်အာရဗ်တခွင်နဲ့ယမန်နိုင်ငံအီသီယိုးပီးယားဂျာဝါမလေးရှားအင်ဒိုနီးရှားဘက်မှာရှိတာဖြစ်တယ်ဒါကြောင့်ထိုင်းတို့ဘာတို့ဘက်မှာလည်းမလေးရှားဘက်ကနေပြီးတော့ရှာဖီများတယ်ဘိတ်တို့ဘာတို့မှာအများဆုံးရှာဖီတွေ့ရတယ်ဒါနယ်စပ်ကူးသွားတယ်ဒီနောက်ပိုင်းမှာလူချင်းများအပေါင်းတို့ခင်ဗျမာလီကီအနွယ်ဝင်များဟာ10ရာခိုင်နှုန်းရှိတဲ့အတွက်သူတို့ကအာဖရိကမှာအများဆုံးနေထိုင်ကြတာဖြစ်တယ်အာဖရိကနိုင်ငံသေးသေးလေးတွေအားလုံးကမာလီကီဒါကြောင့်ကျွန်တော်တို့အာရဗ်တွေဘာတွေမှာသွားရင်ကျွန်တော်တို့ဟတ်မှာတွိုင်းအလ္လာဟူအက်ဘာဆိုတော့လက်ကိုဒီလိုချပြီးတော့နမတ်ပတ်တာအဲ့ဒါမာလီကီတွေများဒီနောက်ပိုင်းမှာလူချင်းများအပေါင်းတို့ခင်ဗျ900ခိုင်နှုန်းရှိတဲ့ဟမ်ဘလီဟာတဲ့နော်အာရဗ်နိုင်ငံဥမာဆော်ဒီအာရေဗျနိုင်ငံနဲ့အဲ့လိုကိုအာရဗ်တဝိုက်မှာရှိနေတဲ့နိုင်ငံတွေမှာရှိတာဖြစ်ပါလေတဲ့ဒီတော့ဟနဖီဟာကဘာပေါ်မှာဘာကြောင့်များရတယ်လဲဒါသိဖို့လိုအပ်တယ်ဟနဖီဟာကဘာပေါ်မှာများတဲ့အကြောင်းရင်းဟာအီမမ်အဘူဟနီဖာရဟ်မတ်တူလာအလိုင်တခင်ဟာဆွာဘာ6ပါးကိုမျက်စိနဲ့မြင်ခဲ့ဒါကြောင့်မလို့အီမမ်အဘူဟနီဖာဆွာဘာကိုမျက်လုံးနဲ့မြင်ခဲ့တဲ့အတွက်
Imam Abu Hanifa ha babile tabi'inဖြစ်သွားတယ်ဒါတစ်ချက်ဒုတိယအချက်ကImam Abu Hanifaရဲ့ fiqh သူ့ရဲ့ဓမ္မတဥပဒေတွေပေါ့အဲ့ဒါကိုကျွန်တော်ပြန်ထပ်ရှင်းတယ်ဓမ္မတဥပဒေဆိုတာဘာရလာတာအဲ့ဒါနားထောင်မှာတေးသေးချာချာလေးနားထောင်နော်နည်းနည်းရှုပ်တယ်ခင်ဗျတေးချာနားထောင်ကျွန်တော်အဟ်ဆုနတ်ဝယ်ဂျမာတ်၄ခုတလုံးအုပ်စုဟာနံပါတ်1ကုရ်အာန်ကိုလက်ခံတယ်ပြဿနာဘာမှမဆိုဖြစ်မဲ့ဆိုရင်ဘယ်မှာရှာမလဲကုရ်အာန်ထဲမှာရှာမယ်ကုရ်အာန်ထဲမှာကျွန်တော်တို့မတွေ့ရဘူးဆိုရင်နံပါတ်2ဘယ်မှာရှာမလဲဟာဒီသ်ထဲမှာရှာမယ်ဟာဒီသ်မှာကျွန်တော်တို့မတွေ့ရဘူးဆိုရင်အီဂျမာအီအွမ်မတ်လို့ခေါ်တယ်နော်ဆာဟာဘာတွေနဲ့တာဘီအင်တွေနဲ့တဘတာဘီအင်တွေနဲ့အခိုင်အမာတညီတညွတ်တဲ့ဥပဒေပြုပြီးတော့ထားခဲ့တဲ့ဟာကိုအီဂျမာအီအွမ်မတ်လို့ခေါ်တယ်အဲ့ဒါတွေအားလုံးကကုရ်အာန်နဲ့ဟာဒီသ်ပေါ်မှာအခြေခံပြီးထားခဲ့တယ်သဘောပေါက်တယ်နော်အဲ့ဒါကိုဖေကလို့လည်းခေါ်တယ်ခင်ဗျကဲအဲ့ဒီအပေါ်မှာကျွန်တော်တို့ဟာလိုက်ရှာအဲ့ဒီမှာကျွန်တော်တို့တွေ့အောင်ရှာအဲ့ဒီမှာအများဆုံးကတော့ဘယ်လိုမဆိုတွေ့သွားမှာအကယ်၍ဒီလိုဖြစ်မှာခစ်တစ်ပြဿနာလေးတွေတစ်ခုတစုံတရာဖြစ်လာပြီဆိုရင်ခစ်တစ်ပြဿနာလေးဟုတ်လားဥပမာလေရင်ပေါ်မှာနမတ်ပတ်တာဒါတွေကဒီခစ်ကဟာလေအဲ့ဒါတွေနဲ့ပတ်သက်ရင်ဒီခစ်ကအာလင်တွေကဘာလို့ လဲဆိုရင်လူချင်းမြတ်အပေါင်းတို့ခင်ဗျဟုတ်တယ်မလားအဲ့ဒါနဲ့ပတ်သက်ပြီးတော့ဆွေးနွေးကြဥပမာစပီကာနဲ့နမတ်ပတ်စပီကာကိုခေတော့မရှိဒီခေတ်မှာစပီကာနဲ့နမတ်ပတ်ပိုင်ကြလားမပိုင်ဘူးလားအဲ့ဒါနဲ့ပတ်သက်ပြီးတော့ကုရ်အာန်အထောက်အထားကိုလိုက်ရှာမရှိရင်ဟာဒီသ်မှာလိုက်ရှာအဲ့ဒီမှာပြန်ပြီးအစ္စမာမှာပြန်ရှာအဲ့ဒီကနေကိုးကားပြီးတော့ဖတ်လို့ရပါတယ်ဆိုတာကိုပြန်ယူတယ်မရဘူးဆိုရင်မရဘူးဆိုတာကိုဟုတ်တယ်မလားယူတယ်ဒီတော့လူချင်းမြတ်အပေါင်းတို့ခင်ဗျအဲ့ဒါကိုဘာခေါ်လဲခစ်တစ်ပြဿနာကိုကေယာစ်လို့ခေါ်တယ်ကေယာစ်အဲ့ဒါကျွန်တော်တို့၄ခုလက်ခံထားတယ်ကုရ်အာန်ဟာဒီသ်အီဂျမာဖီကအီဂျမာကေယာစ်ဗါလဲ၄ခုလက်ခံကျွန်တော်တို့အဟ်ဆုနတ်ဝယ်ဂျမာတ်အားလုံးဟာအဲ့ဒီ၄ခုပေါ်မှာဒီနေ့သွားနေတာဖြစ်တယ်ကုရ်အာန်ဟာဒီသ်အီဂျမာကေယာစ်ဒီ၄ခုရမှာဒီ၄ခုကတော့ဘယ်မှပြေးလို့မရတော့နောက်အပေါ်လဲထပ်ယူစရာမလိုတော့ပြည့်စုံသွားပြီငြိမ်းချမ်းသွားပြီကျွန်တော်တို့အချိန်မှာသမင်းစားခင်းပြီးတော့စားစရာတောက်စရာတွေအစင်သစ်ထားလိုက်သလိုဖြစ်သွားပြီကျွန်တော်တို့ဘာမှမဆိုပြဿနာရှိရင်ကျွန်တော်တို့ဟာယူပြီးတော့ဖွင့်ကြည့်လိုက်ရုံပဲအဲ့ဒီကယူပြီးတော့အမတ်လုပ်လိုက်ရုံဟုတ်လားမဟုတ်ဘူးလားလူချင်းတွေအပေါင်းတို့ခင်ဗျအားလုံးရှင်းပြီကုရ်အာန်ကိုဟာဒီသ်ကရှင်းပြတယ်ဟာဒီသ်ကိုပြန်အီဂျမာပြန်ရှင်းတယ်အီဂျမာပြီးကေယာရှိတယ်လူချင်းတွေအပေါင်းတို့ခင်ဘာမှဇာလန်းရှုပ်เสียမရှိတော့အဲ့ဒီလို၄ခုကိုလက်ခံထားပြီးတော့ကျွန်တော်တို့နေခဲ့တာနှစ်ပေါင်းဘယ်လောက်ကြာပြီလဲသိလားဟမ်ဟီဂျရီ300စုကနေ12ရာစုအထိနော်ဟီဂျရီ300စုကနေ12ရာစုဆိုနှစ်ပေါင်း1000လောက်ကျွန်တော်တို့ဒီပုံမှာသွားနေတာငင်းချင်းချမ်းချမ်းလေးပဲအေးစစ်စစ်လေးပဲဘာဆလဖီမှမလာသေးဘူးဘာမှမလာသေးဘူးကျွန်တော်တို့ကြားတယ်ဆလဖီတွေဘာတွေညာတွေဘာတစ်ခုမှမရှိဘူးမောက်သူတီတွေဘာတွေညာတွေဘာတစ်ခုမှမရှိအာရမ်နဲ့သွားနေတာနော်ခုနလူချင်းမင်းတို့ကိုကျွန်တော်ပြောပြနေဟာနဖီဘာကြောင့်များတယ်လဲဟာနဖီရဲ့ဥပဒေအခြေခံဥပဒေပေါ့အီဂျမာဥပဒေဒီကကိုအစ္စလာမ်ဘယင်များဖြစ်ကြတဲ့အပါစီယာဘယင်များရဲ့ခေတ်ကာလတစ်လျှောက်လုံးနိုင်ငံတော်ဥပဒေဖြစ်နေပြဋ္ဌာန်းခဲ့တယ်နှစ်ပေါင်း900လောက်ကိုနိုင်ငံတော်ဥပဒေနဲ့အဖြစ်နဲ့ဟာနဖီရဲ့ဥပဒေကိုပြဋ္ဌာန်းခဲ့တယ်ဆိုရင်ဟာနဖီဟာဟိုချိန်ကများသွားတာဖြစ်တယ်ဒါကြောင့်ကမ္ဘာပေါ်မှာဟာနဖီအများဆုံးအဲ့ဒီလိုပြီးသွားပြီလေနောက်ပိုင်းမှာလူချင်းများအပေါင်းတို့ခင်ဗျနော်ကျွန်တော်တို့ရဲ့နှစ်သက်တမ်းဟာရှေးကြီးလာခဲ့တာဘာမှကြကြတာမရှိခဲ့ဘူးဒီဖီက၄ခုပေါ်မှာရှင်းသုံးနေတဲ့လူတွေကိုပြန်ကြည့်ပါလူချင်းများအပေါင်းတို့ခင်ဗျတစ်ချိန်ကကာဘာကျောင်းမှာမုဆလ္လာ၄ခုရှိတယ်ကာဘာကျောင်းအလယ်မှာရှိတယ်ဒီဘက်မှာဟာနဖီရဲ့နမတ်ဖတ်တဲ့အီမမ်ဖတ်တဲ့ဒီဘက်မှာရှာဖီဖတ်တဲ့ဒီဘက်မှာဟမ်ဘလီဖတ်တဲ့ဒီဘက်မှာမာလီကီဖတ်မုဆလ္လာ၄ခုကိုဂျမာတ်နဲ့ကိုဖတ်နော်အားလုံးကလည်းရောဖတ်လို့လည်းရတယ်အချိန်တူရောဖတ်အဆရနမတ်မှာကျွန်တော်တို့ဟနဖီနဲ့ရှာဖီနဲ့အချိန်မတူဘူးဟမ်ဘလီနဲ့အချိန်မတူဘူးသူတို့ကနည်းနည်းစောတယ်ဖတ်တာကျွန်တော်တို့မကာရောက်ရင်တွေးလိုက်မယ်3နိုင်ခွဲလောက်အဆရဖတ်သူတို့နည်းနည်းစောတယ်ဖတ်ကျွန်တော်တို့ကနည်းနည်းနောက်ကျပြီးဖတ်ဒီလိုလေးတွေကွာတဲ့အခါကျတော့ကိုယ်အီမမ်နဲ့ကိုယ်အေးစစ်စစ်၄ခု
बात झगड़ा मशी दीने ले इमाम तऊब के द्वारे बोमा झगड़ा मशी दीने के नारो जनरो मक्का दवाई हम बली तुम्हारे इमाम नौका लच्छा अभी फटे शाफिया ले दिलो फटे हम्बलिया ले दिलो फटे हनफिया दिलो फटे बात झगड़ा शी ले जोदा बामा झगड़ा मशी बामा झगड़ा मशी उठिया गोटिया हो मैं मारे नाना ने रम्यो रिशाओ मत जाओ आलों आ नाले थारे अतिशी थारे दारी आलों हा तमानो में ये सुन्नत हो रही थी बाजो तमानो में सल्लल्लाहु अलैहि वसल्लम को स्वाबारिया तछो फकेरा दिलो फके लच्छा बिरो फकेरा मेंगेरे हाँ तमानो में सल्लल्लाहु अलैहि वसल्लम तखाले दिलो पाई दाओ मेंगेरे तमानो में दिलो पाई केरा ओले मेंगेरे स्वाबारिया मेंदलो सिम यांगेरे अखाजारो इमाम भी हा दियाव तखुदी युबिरो निधारा चित्त आलों सुन्नत दाबी में लुझे में अबाउंड खम्या स्वाबाय खिचारा माप्यतना मशीगे बुगामा नाउ पाई मुएन लारे अखा जरो इमाम जी रे लेबा फिर लारे अखा मा हिजरी 300 लौ बाफिर लारे सुरो लूरी हा साधना ने पद्धति अति पिन्यारी ने लारे कौना छी आइरो पिन्या शनि हा तंबा लाई दे बा तंबा लाई ले लुराई दी इमाम दबार बाये अनाव को लाई बिरो निजारो नो दिलो फलाई तखा मलूम ने अरमला इमाम दबार बाये अनाव मा निलाई आलों हा पौंसान तकुरे चा द्वारी में तजाम लो तछुआ बालो ले इमाम अबू हनीफा अनाव को लाई ले तछुआ इमाम शाफी अनाव को लाई ले तछुआ मालिकी अनाव को लाई ले तछुआ हम्बली अनाव को लाई ले दी इमाम जी लेबा अनाव को बजाव लाई कहने दिला अच्छा इमाम ने मिशीगा इमाम औज़ाई रो सुफयान सौरी रो बारो न्याय जी रे इमाम ने तोरो न को बाजाव मलाई तोरो रिया इमाम जी रे फितो न्याले बे चाम प्यूजू के बु चनारो नौका ने लाई नहीं ले फरमला चांगो तोरो मप्यूजू के होरा प्योरा लाओ बशीगे दी इमाम जी रे चारो चांगो बलाउ प्यूजू लाई ले सोई लुडियाओ हा हो मोया ने तेरे थी लाई नहीं लाओ दे अक्कौलो उबरे को प्यूजू लाई रो खनारो चनारो तो लेला मले उला आ लोग बे कुद्वार आई जामलो अरे छैनेगा किन्याशिनी हा सोंसे लाइगे हरमला दूरी हा इमाम दबार बाय नौ को तसाई मम्मा लाई दो सोंसे लाई हो खोले मलो मा उमा आगे तछो इमाम ने अनीना मा मपाइना शीद्रो तछो इमाम ने अनीना मा पाइना शीद्रो अरे ले तमानो में किका शीगे रे कैसारी ओ मां के जना प्यो प्या में तकु लुडिया मा हनबी लुडिया हनबी बे वसूलो ले दे वसूलो बिरो इमोटल ला रे खा तान्याउ खुने खलौ टाइ मिरो तुई ठला तुई ठटा ने हनबिया वसूजे हनबिया तुई ठो बिरो सीजा ला बिरो माजे ले वसूजे अरे जमा तू हा वसूजे तो अभी दुखा बापे वजू ले प्या मलौ छिमु छान लाई छाने सो बिरो शाफी मा वजू म प्या बु क्वा सो बिरो शाफी रे खों कू लाई ता शाफी मा वजू म प्या बु क्वा शाफी मा तुई सी बिरो ठोय वजू म प्या आ तू बे ओ खों लाई शाफी रे खों छा लाई शाफी रे ओ खों कू बि ने नाउ पे मा तू आ ऐ ने वो वन त्वा बिरो मई मा हो त्वा बिरो लने टो मी त्वा शाफी मा हा वजू लो बि अम्योतमी को लने टो मी वजू जे अब महिमा लने तो मीरो हाँ धोखा बे शाफी मा प्या तो क्या हनबी रे खों कुलाई हनबी मा मप्या केमला लु जे में आपो खना जगरा मते बुला तम आलो अच्छा नमा मथिया तकू रे पो मा दसाई ममा शिया अरमना तु फे लाबी सो हनबी सो बालो हमले तो को ते आउ नो वजू प्या लो शाफी रे मा यारो शाफी रे के मा को मक्का मालिक इंडोनेशिया रे मलेशिया रे लाई अम्योतमी रे लई दे सुथा रे तेरा ची ए दे लई दे सुथा हां तवाफ ले रे खा जाए हां तरो यौजा ने थी वजू प्या मा सलो तरो अको सबरला तरो यौजा ने थी वजू प्या में यौजा ले तरो ने थी वजू प्या ता जाम लो तलाव लो ला रा कन्या हाथ ले बियो अको प्यो को ने दे ला हाथ ले बियो लई ले मिसी ची ले मिसी अको लो थिजना रे थी तीनों लुझे में आपाओ खन्या सोलो जिना का बाले सुरो चोबो को रिशिया हाँ अहले हदीस गैर मुकल्लिद इमाम लेबा को लम खाने गैर मुकल्लिद अहले हदीस तो नीना मवाले दिला
talak ko di lo tajain ne takare ne tong talak subro mai mau pi lai tin ne tong mo no tong talak subro pi lai tajain le atha myauk de di tin me a paung lo ara ahli hadith chano sunni riya mazhab ki 4 ခုတလုံးမှာHanafi Shafi Maliki Hanbali အားလုံးမှာတကြိမ်နဲ့တခါတည်းနဲ့3 talak ပေးလိုက်ရင်3 ခုအထမြောက်တယ်ကျွန်တော်တို့3 ခုအပြတ်အထမြောက်တယ်ဒါဖတဝါဆုံးဖြတ်ပြီးတာကျွန်တော်တို့တွေကလူကဘာလုပ်လဲသိလားမိမကိုဒေါသအထွက်ပြီးတော့မင်းက3 talak ဆိုပြီးပေးချလိုက်တယ်နောက်မှနဘူးတူတယ်ဟာမားသွားပြီ talak ကဒီတိုင်းပဲလေပထမတော့ဒေါသနဲ့ပေးလိုက်တယ်ရှိုက်သားခေါင်းပေါ်တက်ပြီးတော့ပေးဆိုတော့သွားပေးချလိုက်တယ်ပေးလိုက်ပြီးတော့ရှိုက်သားသွားပြီးတတ်တာဆိုတော့ဒီကောင်ထိုင်မှုတယ်အဲ့ခါမှသူကဘာလို့မှမသိဘူးစွန်နီရဲ့ဆရာကြီးသွားမေဘုရုသွားမေမရတော့ဘုရုမကဲဘုရုမကိုနာကောင်းမှမယူမင်းပြန်ပေါင်းဆိုပြီးတော့သူစင်နာလောက်တာကိုကောင်းမှမယူဘူးပဲဟုတ်လားဘယ်သူမှမယူအဲ့ဒီခါကျတော့သူကအတားလေးပါလို့လေကျွန်တော်ကြားရတယ်ဒီနေ့ကနေစပြီးတော့အဲ့လေဟဒီစ်လုပ်လိုက်ပြီအမေဘုဘခုံလိုက်တယ်ဘုဘကိုခုံချလိုက်တယ်ဂါရမုကလစ်ဖြစ်သွားပြီဖာစစ်ဖြစ်သွားပြီဒီနေ့မအပေါင်းလို့ခင်ဗျဒီလိုလူတွေကြတာကြီးရှိတယ်အဲ့လိုမျိုးအချောင်သမားတွေအခွင့်အရေးသမားတွေဖြစ်ရမစားတစ်ခုတည်းမှာပဲတစ်စိုက်မရှိနေရအထူးသဖြင့်ရှားဝလီလာမွာသစ်တေးလေးတခင်ကြီးကဘာပြောနေရှိလဲဆိုရင်တကယ်အိန္ဒိယနိုင်ငံရဲ့ဟာရမအကျော်မော်ပညာရှင်အာရဗ်ကနေပညာသင်လာပြီးတော့အိန္ဒိယမှာဟဒီစ်ပညာကိုစတင်ပြီးတော့ပြန်ပြုခဲ့တဲ့ပုဂ္ဂိုလ်ဘာပြောလဲဗျာအဲ့ဒီအာရှားဘက်မှာရှိတဲ့သူတွေအများစုဟာဟနဖီဖြစ်တဲ့အတွက်အသင်တို့တွေကဟနဖီမဇဟ်မှာပဲနေသိနေဘာကြောင့်လဲဟနဖီမဇဟ်မှာဘာကြောင့်နေသိနေလဲဆိုရင်ဟနဖီအာလင်တွေဟာဒီမှာများတဲ့အတွက်ခမည်းအတွက်လွယ်ကူတဲ့မစအလာမေးရတာများရတာပြုတ်နော်ခမည်းဒီမှာဟာရမနာမာလီကီတို့ဟမ်ဘလီတို့မဖြစ်တင်ဘူးခမည်းတခုတစုံဖြစ်ရင်ဘယ်အာလင်ကိုသွားမိမလဲဖိကနဲ့ပတ်သက်မာလီကီဖိကနဲ့ပတ်သက်ဘယ်လိုသွားမိမလဲဒါတော့ခက်ခဲရှိဒီတော့ဒီကျက်အပေါင်းတို့ခမည်းသိထားမှာကဟာရမနာမဇဟ်တခုထဲမှာပဲနေရနော်အချိန်ရတော့ပြည့်သွားပြီလာမယ့်ပတ်ကြရင်ဒီမဇဟ်ကိုလက်မခံတဲ့ဆလဖီဟာဘယ်အစားခဲ့တယ်လဲဟုတ်မလားသူတို့ရဲ့ဇင်းမြစ်တွေကဘယ်လိုဖြစ်လာတယ်လဲဆိုတာကိုဆက်လက်ပြီးတော့ဟောကြားသွားမှာဖြစ်ပါတယ်လို့ကျမအပေါင်းတို့ခင်ဗျာဗမာလိန်နဲ့အီလ်ဗလာဘူး